မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာဇယားခွက်တွေဆွဲလို့ဆိုရင်ကိုဆွဲလိုက်တဲ့ဇယားခွက်တွေကစာမျက်နှာတစ်မျက်နှာထက်ကျော်ပြီးတော့မှဆွဲရတဲ့အခါမျိုးမှာခေါင်းစဉ်တွေက auto ပါမလာဘူးပေါ့နော်အဲ့တော့ဒီလိုအခါမျိုးမှာကျွန်တော်တို့ table ခေါင်းစဉ်တွေကိုစာမျက်နှာတိုင်းမှာ auto ပါလာအောင်ပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်ကသင်ပြပေးမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက် Microsoft Word program လေးကျွန်တော်ဖွင့်လိုက်ပါမယ် search bar ကနေပြီးတော့မှ Word ဆိုပြီးတော့ရိုက်ထည့်လိုက်မယ် Microsoft Word program လေးကျွန်တော်ဖွင့်လိုက်ပါမယ်ဒီထဲကိုရောက်လာပြီဆိုရင်တော့ကျွန်တော်ကဒီမှာနမူနာပြပေးမှာဖြစ်တဲ့အတွက် blank document ဆိုတဲ့အထဲကိုကျွန်တော်ဝင်လိုက်ပါမယ် blank document ဆိုတဲ့အထဲကိုရောက်လာပြီဆိုတာနဲ့ Microsoft Word ထဲမှာကိုအသုံးပြုမဲ့စာရွက်ဆိုက်လေးကိုအရင်ဆုံးရွေးပေးရမှာဖြစ်ပါတယ်စာရွက်ဆိုက်တွေကိုရွေးချင်တယ်ဆိုရင်တော့layout တက်ထဲကနေပြီးတော့ site ဆိုတဲ့နေရာကနေပြီးတော့မှကိုအသုံးပြုမဲ့စာရွက်ဆိုက်လေးကိုပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာက A4 စာရွက်လေးနဲ့ပဲအလွယ်တကူပြပေးမှာဖြစ်တဲ့အတွက် A4 ဆိုတာလေးကိုရွေးလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ A4 စာရွက်လေးတစ်ရွက်ရောက်ရှိလာတယ်ပေါ့နော်အဲ့တော့ဒီရဲ့ A4 စာရွက်ထဲမှာကျွန်တော်တို့ကဇယားဘွက်တွေဆွဲရမှာဖြစ်တဲ့အတွက် table လေးတွေကျွန်တော်တို့အရင်ဆုံးတည်ဆောက်ပါမယ် table တည်ဆောက်ဖို့ရာအတွက် insert တက်ထဲကနေပြီးတော့မှ table ဆိုတဲ့အထဲမှာကျွန်တော်တို့ဒီမှာ insert table ဆိုတဲ့နေရာကနေပြီးတော့ကျွန်တော်တို့ကိုယ့်ရဲ့စိတ်တိုင်းကျဇယားဘွက်လေးတွေတည်ဆောက်ပါမယ်အဲ့တော့ဒီမှာ insert table ဆိုတဲ့ဘောက်လေးကျလာတယ် number of column နဲ့ number of row ဆိုပြီးတော့ရှိတယ် number of column ဆိုတာကတော့ column အရေအတွက်ဘယ်နှခုယူမှာလဲဆိုတာကိုပြောတာဖြစ်ပါတယ် number of row ဆိုတာတော့ကျွန်တော်တို့ row အရေအတွက်ဘယ်နှ row ယူမှာလဲဆိုတာကိုကျွန်တော်တို့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့အခုဒီမှာnumber of column ဆိုတဲ့နေရာမှာ column က5ခုပဲယူမှာဖြစ်တဲ့အတွက် column ကို5ရေးလိုက်ပါတယ် number of row ရေအတွက်ကိုတော့ကျွန်တော်တို့ကစာမျက်နှာကိုတစ်မျက်နှာထက်ကျော်လွန်ပြီးတော့ခေါ်ချင်တာဖြစ်တဲ့အတွက်ကျွန်တော်ကဒီမှာနမူနာအနေနဲ့ row 100လောက်ကျွန်တော်ယူလိုက်ပါတယ်ပြီးရင်တော့ okay ဆိုတာလေးကိုနှိပ်လိုက်ပါတယ် okay နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ column 5ခုနဲ့row 100ရှိတဲ့ကျွန်တော်တို့ဇယားဘွက်ကြီးကျလာမှာဖြစ်ပါတယ်အခုဒီမှာဆိုရင်သူကတစ်မျက်နှာထက်ကျော်လွန်ပြီးတော့ကျလာတယ်ပေါ့နော်အဲ့တော့ဇယားဘွက်ရဲ့အပေါ်ဆုံးမှာကျွန်တော်တို့ဒီမှာအပေါင်းလက္ခဏာလိုပုံစံလေးရှိပါတယ်ဒါလေးကိုကလစ်တစ်ချက်နှိပ်ပြီးတော့ကိုဆွဲထားတဲ့ဇယားတွေအားလုံးကိုဆက်လက်ပေးလို့ရပါတယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ home tab ထဲကိုဝင်မယ်ကိုအသုံးပြုမဲ့ font လေးရွေးချယ်လိုက်ပါမယ်ကျွန်တော်ကတော့ဒီမှာကပြည်တော်စု font နဲ့အသုံးပြုမှာဖြစ်တဲ့အတွက်ပြည်တော်စုဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်တော့ enter လေးခေါက်လိုက်ပါမယ်ဒီဘက်ဘေးမှာကိုအသုံးပြုမဲ့ font size ကိုကျွန်တော်တို့ရေးထည့်လိုက်လို့ရပါတယ်ကျွန်တော်တို့ပြည်တော်စု font ကိုအသုံးပြုမယ် font size 7နဲ့အသုံးပြုမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပထမဆုံး row မှာတော့ကျွန်တော်တို့အပေါ်ဆုံးစာရွက်မှာကိုယ့်ရဲ့ table ထဲမှာထည့်မဲ့ခေါင်းစဉ်လေးကိုကျွန်တော်တို့ထည့်ပေးပါမယ်ခေါင်းစဉ်ထည့်ဖို့ရာအတွက်ကျွန်တော်ဒီမှာရေးလိုက်ပါမယ်စင်ဆိုပြီးတော့ရေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာအမျိုးအမည်ဆိုပြီးတော့ရေးလိုက်မယ်ပြီးရင်နောက်ထပ်အရေးအတွက်ဆိုပြီးတော့ရေးလိုက်ပါမယ်နောက်ထပ်ကျွန်တော်တို့နှုံထားဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင်တော့တန်ဖိုးငွေပေါ့နော်တန်ဖိုးငွေဆိုပြီးတော့ရေးလိုက်မယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့ကနေရာလေးတွေချိန်ချင်တယ်ဆိုရင်တော့ select လေးပေးပြီးတော့မှ center လေးကိုနှိပ်လိုက်မယ်အလဲ center လေးကိုရောက်ရှိသွားမယ်ပေါ့အဲ့တော့ဒီရဲ့ဇယားဘွက်လေးကိုကျွန်တော်တို့ကနည်းနည်းလေးတိတာထင်ရှားအောင်ပြုလုပ်ချင်ပါတယ်ဆိုရင်လည်းကျွန်တော်တို့ပြုလုပ်လို့ရပါသေးတယ်အဲ့တော့ဒီကောင်လေးကိုလုပ်ဖို့ရအတွက်ဆိုရင်ကျွန်တော်တို့ဒီ table တစ်ခုလုံးကိုကျွန်တော်တို့ select လေးပေးမယ် table design နဲ့ကနေပြီးတော့မှကျွန်တော်တို့ဒီထဲမှာဝင်ပြီးတော့မှကျွန်တော်တို့ကိုယ့်ရဲ့ table ဇယားပုံစံလေးကိုကိုကြိုက်နေတဲ့ပုံစံလေးကျွန်တော်တို့ထားလိုက်လို့ရပါတယ်အဲ့တော့အခုဒီထဲကနေပြီးတော့ကျွန်တော်ဒီပုံစံလေးထားလိုက်မယ်ဒါဆိုရင်တော့နည်းနည်းလေးသိတာသွားမယ်လို့ထင်တယ်နော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ဘိုးထည့်ခဲ့မယ် font size ကို14လောက်ထားခဲ့လိုက်မယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်ပြပေးချင်တာကအခုဒီမှာကျွန်တော်တို့table ခေါင်းစဉ်ကိုကျွန်တော်တို့တက်ခဲ့လိုက်တယ်ဒါပေမဲ့ကျွန်တော်တို့အောက်ဆုံးမှာတစ်ချက်ကြည့်လိုက်လို့ဆိုရင်စာမျက်နှာတစ်ရွက်ပြီးသွားလို့နောက်တစ်ရွက်ကူးသွားတဲ့အချိန်မှာခေါင်းစဉ်တွေကကျွန်တော်တို့မပါတော့ဘူးပေါ့နော်နောက်ထပ်စာရွက်လေးထပ်ပြီးတော့သွားကြည့်လိုက်မယ်အောက်ကစာရွက်ဒီမှာလည်းကျွန်တော်တို့ခေါင်းစဉ်တွေကမပါတော့ဘူးအဲ့တော့ပုံမှန်အတိုင်းဆိုရင်တော့ကျွန်တော်တို့ကနောက်စာရွက်တစ်ရွက်ကူးသွားတာနဲ့တကြိုင်နဲ့ဒီရဲ့ခေါင်းစဉ်ကိုကျွန်တော်တို့ copy ကူးပြီးတော့ထည့်မယ်ဒါမှမဟုတ်ပြန်ရေးပြီးတော့ထည့်မယ်ပေါ့နော်ဒီလိုအခါမျိုးမှာကျွန်တော်တို့အတွက်အချိန်တွေအရန်ကြာမယ်ဒါကြောင့်ဒီရဲ့ပထမဆုံးရေးထားခဲ့တဲ့ခေါင်းစဉ်လေးကိုစာမျက်နှာတွေနောက်စာမျက်နှာတွေနောက်စာမျက်နှာတွေကူးသွားတဲ့အခါတိုင်းမှာ auto စာမျက်နှာ
ခေါင်းစဉ်လေးကိုတခါတည်းတက်ပြီးတဲ့နီလန်လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုပြုလုပ်ဖို့ရအတွက်ဆိုရင်ကိုတက်ချင်တဲ့ခေါင်းစဉ်လေးကိုအရင်ဆုံးဆက်လက်လေးပေးထားပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ဒီအပေါ်မှာကျွန်တော်တို့ table design နဲ့ layout ဆိုတဲ့တက်လေးတွေတိုးလာတာတွေ့ရတယ်အဲ့တော့ layout ဆိုတဲ့ထဲကိုဝင်ပေးပါမယ် layout ထဲကိုရောက်သွားပြီဆိုတာနဲ့ဒီဘက်ဘေးမှာကျွန်တော်တို့ repeat header row ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်သူ့ကိုကလစ်တစ်ချက်နှိပ်ထားလိုက်ပါမယ်ဒါဆိုရင်တော့နောက်ထပ်စာမျက်နှာအောက်စာမျက်နှာလေးတွေမှာသွားကြည့်လိုက်တယ်ဆိုရင်တော့ခေါင်းစဉ်လေးတွေက auto ဝင်လာပြီဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့စာမျက်နှာဘယ်နှရွက်မှာပဲစာမျက်နှာဘယ်နှမျက်နှာမှာပဲဖြစ်ဖြစ်ကျွန်တော်တို့ဇယားကွက်တွေဆွဲချင်တယ်ဆိုရင်ဒီရဲ့ခေါင်းစဉ်လေးတွေကကျွန်တော်တို့ repeat လုပ်ထားတာဖြစ်တဲ့အတွက်သူက auto တက်ပေးနေမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ခေါင်းစဉ်တွေကို auto တက်တဲ့နီလန်လေးကိုတော့ကျွန်တော်တို့နားလည်လောက်ပြီလို့ထင်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီမှာနံပါတ်စဉ်တွေရေးရတော့မယ်1 2 3 4နံပါတ်စဉ်တွေရေးရမှာကျွန်တော်တို့ကအခုလောလောဆယ် row 100ခေါ်ထားတဲ့အတွက်1 2 3 4ဆိုပြီးတော့တစ်ခုချင်းလိုက်ပြီးတော့ရိုက်နေရင်ကျွန်တော်တို့အတွက်အချိန်တွေရမ်းကြာပါမယ်ဒါကြောင့်ကျွန်တော်တို့တစ်ခုချင်းလိုက်ပြီးတော့ရိုက်เสียမလို့ auto တခါလဲဒီရဲ့နံပါတ်စဉ်လေးတွေတက်သွားခြင်းနဲ့ဆိုရင်လည်းရတယ်အဲ့တော့ကိုတက်ခြင်းတဲ့ set ကွက်လေးမှာ select လေးပေးထားမယ်ပြီးရင်တော့ကျွန်တော်တို့ auto နံပါတ်စဉ်လေးတွေတက်ချင်တာဖြစ်တဲ့အတွက် home tab ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ number ဆိုတဲ့ numbery ဆိုတဲ့နေရာလေးမှာကလစ်လေးတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့နံပါတ်စဉ်လေးတွေတက်သွားမယ်အဲ့တော့သူကတစ်ခုတည်းပဲတက်တယ်ကျွန်တော်တို့အားလုံးကိုတက်ချင်တာဖြစ်တဲ့အတွက်အကုန်လုံးကိုကျွန်တော်တို့ select လေးပေးပါမယ်အကုန်လုံးကို select ပေးလိုက်မယ်ကိုတက်ချင်တဲ့နံပါတ်စဉ်ရှိတဲ့ cell ကွက်တွေအားလုံးကို select ပေးပါတယ်ပြီးပြီဆိုမှဒီမှာ numbery ကိုကျွန်တော်တို့ကလစ်လေးတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာ90နဲ့9ဆိုပြီးတော့မှနံပါတ်စဉ်လေးတွေ auto တက်ပြီးတော့မှဖြစ်ပါတယ်အခုကျွန်တော်တို့တက်လိုက်တဲ့စာမျက်နှာနံပါတ်စဉ်လေးတွေကကျွန်တော်တို့ auto တက်လိုက်တာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့ English နံပါတ်ကြီးတက်နေတယ်ကျွန်တော်တို့ English ကျွန်တော်တို့လိုချင်တာက English နံပါတ်မဟုတ်ဘူးမြန်မာလိုနံပါတ်1 2 3 4ပဲတက်ချင်တာဖြစ်တဲ့အတွက်ဆက်လက်ပေးထားတာလေးကိုကျွန်တော်တို့မဖြုတ်သေးပဲနဲ့ဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့ပြည်တော်စုနံပါတ်ဖောင်လေးကိုကျွန်တော်တို့ပြောင်းပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီမှာပြည်တော်စုနံပါတ်ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်ပြည်တော်စုနံပါတ်ဖောင်လေးတွေ့ပြီဆိုရင်တော့enter လေးခောက်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာနံပါတ်စဉ်လေးတွေလည်းကျွန်တော်တို့သူ့အလို auto နံပါတ်စဉ်လေးတွေတက်ပြီးသွားမှာဖြစ်ပါတယ်ဒီနီလန်လေးတွေကိုကျွန်တော်တို့ကိုယ်တိုင်လောက်တက်ခြင်းအားဖြင့်ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာပို့ပြီးတော့မြန်ဆန်မှုတွေရှိလာမယ်တစ်ခုချင်းရိုက်ပြီးတော့ရေးနေတာနဲ့စာရင်ကျွန်တော်တို့အတွက်အချိန်တွေလည်းအရန်တက်တာမယ်ပေါ့နော်အဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်တယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုမိတ်ဆွေကဒီသင်ခန်းစာလေးကိုကြည့်နေတဲ့အခါမှာကျွန်တော်ရဲ့ YouTube channel လေးကိုအခုမှစပြီးတော့သိတဲ့သူတယောက်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ထားနိုင်ပါတယ်သင်ခန်းစာအသစ်တွေသင်တိုင်းလည်းသိရအောင်ဘေးက notification လေးကိုလည်းနှိပ်ထားနိုင်ပါတယ်ခင်ဗျာအခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ